နေရနောက်မှာကျမရှိတယ်။အားလုံးမင်္ဂလာပါရှင်။နော်လင့်တီဗီညီမကနေပြန်လည်ကြိုဆိုလိုက်ပါရယ်။တန်းငယ်မရေမှုဆိုတာအရန်ဆိုးရွားတဲ့ပြစ်မှုတွေဖြစ်ပြီးတော့အခုပြည့်ရက်ကတော့နယူးယောက်ရဲ့အဆိုးရွားဆုံးပြစ်မှုအမှတ်တမ်းတစ်ခုဖြစ်ခဲ့ပါရယ်။1992ခုနှစ်မှာ KTBR ဆိုတဲ့ကောင်မလေးတယောက်ကခေါင်းကင်မိခင်လင်တာနဲ့သူခင်ပုံဆယ်ရိုစီမှာနေထိုင်ရပါတယ်။ KT ကစင်ဒရဲလာလိုဘဝမျိုးဖြစ်ပြီးတော့ခေါင်းကင်ဖခင်ကလည်းလိင်စောကောင်းမှုတွေမကြာခဏလုပ်ခဲ့ပါတယ်။ KT တို့နားလည်ပေးတဲ့တငယ်ချင်းဆိုရင်အိန်းနာကဦးလေးကြီးဂျုံမှာပဲ။ဂျုံကအသက်43နှစ်ဆိုပေမဲ့ခလေးရီနဲ့အမြဲတမ်းကစားကွင်းသွားတတ်ပြီးတော့ KT နဲ့လည်း Space Plus ဆိုတဲ့ဂိမ်းရုံကိုအတူတူသွားတတ်ပါတယ်။ KT ရဲ့အသက်70နှစ်ပြည့်မွေးနေ့ရောက်ခန်းဒီမှာဂျုံကသူ့အိမ်ကိုခေါ်သွားပါတယ်။ဂျုံကခေတီကိုသူ့အိမ်ကလျှက်ဝှက်ခံနဲ့ဖမ်းခေါ်သွားတာပါ။ဂျုံကသူ့အိမ်မှာမြေတိုက်ခံတစ်ခုကိုလျှက်ဝှက်ဆောက်ထားပြီးတော့မြေတိုက်ခံနဲ့ဆင်းတဲ့တကားကိုတော့စာကြည့်ခံနဲ့ကစောင်းစင်ရဲ့နောက်မှာဖွက်ထားခဲ့ပါတယ်။ခေတီကနိုင်ရန်အနောက်ရဲ့6ပေပတ်လည်အခန်းကျင်းလေးထဲမှာအရာတစ်ခု TV တစ်လုံးနဲ့နေခဲ့ရပါတယ်။ဂျုံကဒီခန်းကိုအတန်လုံးအောင်ဖမ်းနှိမ်ထားပြီးတော့ CCTV တွေလည်းတပ်ဆင်ထားပါသေးတယ်။ဂျုံကခေတီကိုဓာတ်ကင်ထားတဲ့လူတစ်ယောက်ကသူ့ကိုပြန်ပေးဆွဲသွားတယ်လို့ပြောခိုင်းပြီးတော့အတန်သွင်းလိုက်ပါတယ်။အဲ့ဒီနောက်လင်တာအိမ်ကိုလမ်းပေးဖုန်းကနေဆက်ပြီးတော့အတန်သွင်းထားတဲ့ဖိုင်ကိုဖွင့်ပြလိုက်ပါတယ်။ရဲတွေကဒီပြန်ပေးမှုကိုလိုက်စုံစမ်းကြပြီးမြဲတဲလုံစားမရကြပါဘူး။ဂျုံနဲ့ခေတီကိုမြင်လိုက်ကြတဲ့သူတွေရှိပြီးမြဲဂျုံကအလီပိုင်းပြထားလို့တက်တယ်မရှိဘဲနဲ့ဖမ်းမရဖြစ်နေပါတယ်။ဂျုံကခေတီကို16ရက်လုံးအခန်းကျင်းလေးထဲမှာလိန်စော်ကားနေခဲ့ပါတယ်။ဆက်ရှင်နေပြည့်ရင်လက်ထပ်ပြီးတော့ခလင်းယူကြမယ်လို့လည်းပြောခဲ့ပါသေးတယ်။ဂျုံကခေတီကိုလက်ရှာနေကြမှာဆိုလို့တေဝီဆိုတဲ့ဓာတ်ပုံရိုက်ချင်ခဲ့ပါတယ်။ဒါကြောင့်မလို့ KT ကိုမျက်စိမှိတ်ခိုင်းပြီးတော့ဓာတ်ပုံရိုက်ဖို့စူးစမ်းပြီးမြင်သူတေဝီတင်သွားရင်ရဲတွေကသူ့ကိုလမ်းရှာကြတော့မှမဟုတ်ကြောင်းတော့ KT ကနားလည်ပါသေးတယ်။ KT ကဓာတ်ပုံအရိုက်ခံမှုညင်းသလုံးအိတ်လည်းမအိတ်ရတော့ပါဘူး။တကယ်တော့ဂျုံကအရင်ကတည်းကတန့်ငယ်မရင်းကောင်ဖြစ်ပါတယ်။1998ခုနှစ်မှာတော့ကဂျုံဟာ9နှစ်အရွယ်ကောင်လေးတယောက်ကို shopping mall ကနေပြီးတော့ပြန်ပေးဆွဲဖို့စူးစမ်းမှုတာကြောင့်ရဲတွေကလည်း KT ကိုပြန်ပေးဆွဲသွားတော့ဂျုံမဲလို့တန်တရားတရားခံသတ်မှတ်ထားကြပါတယ်။နောက်ဆုံးတော့ဂျုံကိုခေါ်ပြီးတော့စစ်ဆေးလိုက်တဲ့အခါဂျုံလည်းရှေ့နေကနေတဆင့်ဝင်ခံလိုက်ပါတော့တယ်။ရဲတွေကဂျုံရဲ့အိမ်ကိုသွားပြီးတော့စစ်ဆေးကြတော့အိမ်မကြီးကနေဘေးကဂူရန်ကိုမြောင်လန်းနဲ့ဆက်သွယ်ထားတာတွေ့ခဲ့ကြပါတယ်။မြောင်ကိုဆင်းမှုအလေကားကိုတော့ကွန်ကရစ်တုံးနဲ့တည်တည်ချာချာဖုံးထားခဲ့ပြီးတော့ပေါင်နေရအလေးနဲ့တကားကိုကာထားတာပါ။ဒီနေရာရှိနေတာဂျုံရဲ့မိသားစုဝင်တွေတော့မသိကြပါဘူး။ဒီလိုနဲ့ရဲတွေကနိုင်ရနောက်ကကောင်မလေးကို18ရက်အကြာမှာကယ်တင်နိုင်ခဲ့ပါတယ်။ဂျုံကိုတရားသူကြီးကလိမ်အမျက်ထုံးမှုတန်းငယ်မရိမှုပါဝင်ပြင်မှု12ခုနဲ့ထောင်နဲ့တသက်ချမှတ်ခဲ့ပါတယ်။ကေတီကိုအရင်ကလိန်စော်ကားနေခဲ့တဲ့ခေါင်းကင်ဖခင်ဆဲကိုလည်းထောင်နဲ့ဆက်နှက်နဲ့ချမှတ်ခဲ့ပါတယ်။ကေတီကကြီးပြင်းလာတဲ့အခါမှာတော့ motivation speaker တယောက်ဖြစ်လာပြီးတော့တာယာရဲ့မိသားစုဘဝလေးကိုရရှိပိုင်ဆိုင်ခဲ့ပါတယ်။ဂျုံကတော့ထောင်ထဲမှာပဲကွယ်လွန်သွားခဲ့ပါတယ်။ကြီးစုပေးခဲ့တာကျေးဇူးတင်ပါတယ်ရှင်။